ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဩစတြေးလျတန်ရုံမြန်မာရေးရန်ပုံငွေပံ့ပိုးကူညီပေးမှုဖြင့်ပြန်လည်ထူထောင်ရေးဦးစီးဌာနလူမှုဝန်ထမ်းဦးစီးဌာနရွှေမင်းသားဖောင်ဒေးရှင်းမြန်မာနှင့်စိုက်ပျိုးရေးဦးစီးဌာနတို့ကနေပြီးတော့ပူးပေါင်းပြီးတော့မတန်ဆွမ်းသူတွေအတွက်မှုစိုက်ပျိုးနေ့တင်တဲ့အကြောင်းကိုတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ပရိသတ်တွေကလည်းဆက်လက်ပြီးတော့ကြည့်ရှု
ဒီနေ့မှာတန်ဆွမ်းသူတွေအဖြစ်တွေ့မြင်လာရတာဖြစ်တယ်အဲ့အတွက်ပြောပြလို့တော့မရဘူးเนาะအရန်ကိုပီတီဖြစ်တယ်ဒီနေ့မှာတော့ဩစတြေးလျနိုင်ငံအနေနဲ့မတန်ဆွမ်းသူများပါဝင်တဲ့ဖွံ့ဖြိုးရေးကိုဆောင်ရွက်ရတွင်ဖွံ့ဖြိုးဆဲနိုင်ငံများတွင်မတန်ဆွမ်းသူများရဲ့ဘဝအခြေအနေကိုမြင့်တင်ပေးခြင်းအဖြစ်ကိုယ်အင်ကမတန်ဆွမ်းသူများကိုရည်ရွယ်အဆိုးရနဲ့ပုံပိတိကကဏ္ဍများတွင်လ
ျော့ချနိုင်ရန်ဝန်ဆောင်မှုရရှိရေးပညာရေးနှင့်အလုပ်ကိုင်ရရှိရေးမတန်ဆွမ်းသူများအတွက်လူမှုနယ်ပယ်အဆောင်တွင်ဒန်းတူတိုးတက်မှုရရှိစေရန်ဩစတြေးလျအစိုးရကနေပြီးတော့ဒီနေ့ပြုလုပ်တဲ့မတန်ဆွမ်းသူတွေအတွက်ရည်ရွယ်ကဖွံ့ဖြိုးရေးပြည်ပကိုကိုစားပြုအဖွဲ့အစည်းများနဲ့ပူးပေါင်းလှုပ်ဆောင်ပေးသွားမှာပဲဖြစ်ပါတယ်ဩစတြေးလျအစိုးရကနေပြီးတော့မြန်မာနိုင်ငံမှာရှိတဲ့ရွှေမင်းသားဖောင်ဒေးရှင်းနဲ့မတန်ဆွမ်းသူများပါဝင်တဲ့လူမှုအခြေပြုဖွံ့ဖြိုးရေးနဲ့ပတ်သက်ပြီးမစ္စတာတင်ပက်စတာနီကအခုလိုဖြေကြားပေးခဲ့ပါတယ် And the Shwe Min Thar Foundation put in a really interesting and really unusual application. They wanted to provide support for people with a disability to help them develop their own commercially viable small business. But the model they've put together is one that will actually see people with a disability to be able to have their own job, to have their own business, to grow an important and useful produce, which is mushrooms, and they grow great mushrooms. But it fundamentally will give them a sense of worth in their communities. It will give these people a chance to contribute to their households, to make their own livelihoods and be an important part of their own community. And when you're living with a disability, that's a really important part of your life, just as it's an important part of anyone's life. Just to reiterate, the Shwe Min Thar Foundation is doing a really impressive piece of work here. Their leader is an inspiration. He employs many people with a disability and indeed has a disability himself. But he doesn't let that stop him. He just gets on and does things, as does the people that he has working for his organisation. He is very much on the lookout for running a good business and doing a good job running a good business. And I think he's doing that really impressively. So full congratulations to Shwe Min Thar, not just for the mushroom project that we're supporting, but also for all the other great work that you do as well. ဒီမှုတင်နန်းကကျမတို့အတွက်အများကြီးအထောက်အကူပြုမယ်လို့လည်းထင်မိပါတယ်။တပိုင်းတနိုင်လုပ်ငန်းလေးလည်းလုပ်နိုင်သလိုအာဈေးကွက်တွေမှာလည်းဖြန့်ဖြူးရောင်းချနိုင်တဲ့အတွက်ကျမတို့ကမတန်ဆွမ်းသူတွေအများကြီးပဲအထောက်အကူပြုမယ်လို့ထင်ပါတယ်။ရွှေမင်းသားဖောင်ဒေးရှင်းအားဆိုရင်မတန်ဆွမ်းသူတွေရဲ့ဘဝဗတ်စုံဖွံ့ဖြိုးတိုးတက်လာစေရန်အတွက်ဦးတည်ရလုပ်ကိုင်နေတဲ့အစိုးရမဟုတ်တဲ့အဖွဲ့အစည်းတစ်ခုပဲဖြစ်ပါတယ်။မတန်ဆွမ်းသူတွေအတွက်အလုပ်ကိုင်အခွင့်အရေးရရှိရေးလူမှုပတ်ဝန်းကျင်တွင်ဝန်ဆောင်နိုင်ရင်လုပ်ပိုင်ခွင့်မြင့်တင်ပေးခြင်းကဏ္ဍများဖြင့်မတန်ဆွမ်းသူများတရားမျှတမှုရရှိရေးနှင့်နိုင်ငံရေးပြည်သူရေးရာနယ်ပယ်များတွင်လည်းမတန်ဆွမ်းသူများပါဝင်ခွင့်ရရှိအောင်ကြေကြေပြန့်ပြန့်လုပ်ကိုင်နေတဲ့အဖွဲ့အစည်းတစ်ခုပဲဖြစ်ပါတယ်ရွှေမင်းသားဖောင်ဒေးရှင်းအားဆိုရင်2008ခုနှစ်ကတည်းကစတင်တည်ထောင်လာခဲ့တာဖြစ်ပြီးတော့ရွှေမင်းသားဖောင်ဒေးရှင်းအဖွဲ့ဝင်အင်အားပေါင်း13,000ကျော်နဲ့အချို့ပြုလုပ်ငန်းတွေကိုလုပ်ကိုင်နေတာပဲဖြစ်ပါတယ်မတန်ဆွမ်းသူတွေအတွက်ကျန်းမာရေးပညာရေးလူမှုရေးစာဝတ်နေရေးအတွက်အသက်ပညာများကိုသင်ကြားပေးနေတာဖြစ်ပြီးမတန်ဆွမ်းသူတွေအတွက်ကိုယ်ပိုင်အခွင့်အရေးနဲ့ဥပဒေပါအချက်အလက်တွေကိုလည်းရရှိခံစားနိုင်စေဖို့လှုပ်ဆောင်ကြိုးပမ်းနေတဲ့အဖွဲ့အစည်းတစ်ရပ်ဆိုရင်လည်းမမှားပါဘူးရွှေမင်းသားဖောင်ဒေးရှင်းအောင်ဆိုရင်2008ခုနှစ်ကတည်းကနာဂေးဆိုင်ကလုန်းဖြစ်ပြီးတဲ့အချိန်မှာဒီအဖွဲ့အစည်းကိုစတင်တည်ထောင်ခဲ့တာပဲဖြစ်ပါတယ်မတန်ဆွမ်းသူတွေအတွက်အထောက်ပံ့များပေးသည့်အပြင်အရေးပေါ်ကိစ္စများအတွက်လိုအပ်တာများကူညီနေတဲ့အဖွဲ့အစည်းလည်းဖြစ်ပါတယ်။ရွှေမင်းသားဖောင်ဒေးရှင်းမှာဆရာမြတ်သူဝင်ကိုရင်ကလည်းမတန်ဆွမ်းသူတယောက်ဖြစ်တဲ့အတွက်ဆရာဟာမတန်ဆွမ်းသူများကိုကူညီထောက်ပံ့နိုင်အောင်ရွှေမင်းသားဖောင်ဒေးရှင်းကိုစတင်ထူထောင်ခဲ့တာပဲဖြစ်ပါတယ်။ရွှေမင်းသားဖောင်ဒေးရှင်းမှာဥက္ကဋ္ဌဖြစ်သူဆရာမြတ်သူဝင်ကလည်းမတန်ဆွမ်းသူတွေအတွက်ဒီကနေ့မှိုဆိုင်ပြုံးသည့်တင်နန်းကိုလှုပ်ဆောင်ပေးခဲ့ပုံကိုလည်းအခုလိုပြောပြခဲ့ပါတယ်။ project ကြီးမဟုတ်ပေမဲ့အရင်ထိရောက်တဲ့ကျွန်တော်စီမံကိန်းလေးတခုပါအရင်ထိရောက်တဲ့ရည်ရွယ်ချက်ကောင်းတယ်လို့ဩစတြေးလျအတန်ယုံကလည်းမတန်ဆွမ်းတွေအတွက်သူကအရင်ဖွံ့ဖြိုးတိုးတက်ပြီးတဲ့နိုင်ငံဖြစ်တဲ့ကြောင့်မတန်ဆွမ်းတွေအတွက်အမြဲတမ်းထည့်သွင်းစဉ်းစားထားတဲ့အဲနိုင်ငံဖြစ်တယ်လို့ဒီတန်ယုံနေလည်းကျွန်တော်ပုံမှာမွေးကြီးအဖြစ်ထောက်ပံ့တာထက်ပိုပြီးတော့အနှစ်သာရရှိတဲ့ကျွန်တော်တို့ဥမာတန်ယုံကတောင်အရှိဆုံးပုံကိုကျွန်တော်တက်ရောက်ချင်းမြင်တယ်သူကအရင်စိတ်ဝင်စားတယ်အဲ့တော့ဒီဒိုနာကဒီအလှရှင်ဒီကျွန်တော်တို့ပုံမှာဆိုကောအဖြစ်တော်မျိုးထောက်ပံ့တာထက်ပိုတဲ့နေဆိုင်တဲ့
နောက်ကွယ်ရကျွန်တော်တို့နေရှိုင်းတဲ့နောက်ဆင့်နေလေကျွန်တော်တို့ဟိုကိုကြီးထောက်ပံ့မှုတွေသူကြီးရွယ်ထားဝင်ရပါတယ်ကျွန်တော်တို့ဘက်ကလည်းထိုက်တန်တဲ့ကျွန်တော်ဝင်ဆောင်မှုတွေထိုက်တန်တဲ့စူးစမ်းအထောက်မှုတွေပေးနေပါတယ်ဒီအော်စတြေးလျတရုတ်နဲ့ရေရှည်မှာလည်းကျွန်တော်တို့ရေရှည်မှာဟိုကျွန်တော်တို့ထဲထဲဝင်ကျွန်တော်တို့ဟိုကျွန်တော်ရှန်ရှိုင်းကျွန်တော်ရေရှည်လက်တွဲတာဖို့ကျွန်တ
ဝတ်တွေကျွန်တော်အများကြီးခွင့်ပြုပါတယ်ကျွန်တော်ဟိုပိုလီယိုဖြစ်တာဗောနော်ပိုလီယိုဖြစ်တော့ဘဲဘဲနဲ့ညာဘက်ခြေောက်ဗောနော်အဲ့ဒါမတန်ဆွမ်းဘူးနောက်ပြီးတော့အကျောတင်းတယ်ဗောခီးဝေးကိုလည်းကြာချိန်မလျှောက်နိုင်ဘူးလေဥမြတ်သူဝင်းတီထောင်လာတဲ့ရွှေမင်းသား Foundation မြန်မာမှာအဲ့လုပ်ငန်းမှာလာပြီးတော့အလုပ်တွေမှာလုပ်နေညီငယ်ညီမငယ်တွေကြည်ချင်းအပြင်ပိုတော်ခွန်အားတက်တယ်ဗောနော်သူတို့ဒေုတဲ့တောင်ကိုကပို့ပြီးတော့ဟိုချွေရင်းမှုသူတို့တဲ့မချွေရင်းသေးဘူးပေါ့နော်အဲ့တော့ကြောင့်ဒီမှုလုပ်ငန်းရောဒီပြင်ဘဝမှာဒီဝင်ငွေရမဲ့လုပ်ငန်းတွေရောရက်တည်ပြီးတော့မတန်ဆွမ်းဒုဟိုလိုဟိုအများကြီးအကူအညီပေးခြင်းလို့ပေါ့နော်အေယာဝတီတိုင်းရေကြည်မြို့နယ်မှာရှိတဲ့မင်္ဂလာအောင်တိတ်တီဖုံးတော်ကြီးကျောင်းမှာဆိုရင်မတန်ဆွမ်းသူအယောက်ပေါင်း30ခန့်နေပြီးတော့မှုဆိုင်ပြုံးသည့်တင်တန်းကို3ရက်တာတင်ယူသွားမှာပဲဖြစ်ပါတယ်ဒီတင်နာမှာမှုဆိုင်ပြုံးသည့်တစ်ခုလည်းမဟုတ်ဘဲနဲ့မိမိဆိုင်ထားတဲ့မှုကိုဈေးကွက်မှာပြန်လည်ရောင်းချပုံငွေချေးကံရွယ်ပုံကိုလည်းမတန်ဆွမ်းသူတွေအတွက်အလေးလွတ်မရှိအောင်တင် जा ပေးသွားမှာပဲဖြစ်ပါတယ်ဒီကနေ့တင်နာမှာမှုဆိုင်ပြုံးသည့်နဲ့ပတ်သက်ပြီးတင် जा ပေးမယ်ဆိုင်ပြုံးရေးနဲ့တထောက်ဦးစီးမှုဆရာဦးမင်းစိုးကိုလည်းအခုလိုမေးမြန်းခဲ့ပါတယ်ဒီလိုမတန်ဆွမ်းအဖွဲ့တွေကိုစာတိလောက်တွေပါဝင်တင် जा ခွင့်ရတာဒါပထမဆုံးအခြေအနေနဲ့တင် जा ခွင့်ရတော့ကျွန်တော်အနေနဲ့အများကြီးစိတ်လှုပ်ရှားမိပါတယ်ပြီးကျွန်တော်တင်နာပြီးတဲ့အခါမှာလည်းသူတို့ကောင်းကောင်းလုပ်နိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်เนาะဒီမှုစိုက်ပူးမှုကိုကောင်းကောင်းကြီးကိုအကျိုးရှိစွာကောင်းကောင်းအသုံးချပြီးတော့เนาะမိသားစုတဏ္ဍာရီဒီပိုင်းဝင်ငွေတိုးစေမယ်လို့ယူရပါတယ်ကျွန်တော်တို့မှုစိုက်ပူးထုတ်လုပ်မှုအနေနဲ့ယူရချက်အနေနဲ့ကတော့ကျွန်တော်တို့ကဘာကြောင့်မှုကိုစိုက်ပူးထုတ်လုပ်တင်တယ်လဲဆိုရင်မိသားစုတဏ္ဍာရီဒီပိုင်းအောင်မြင်စွာစိုက်ပူးထုတ်လုပ်နိုင်တယ်เนาะနောက်တစ်ချက်ကကျွန်တော်တို့နေရာချင်းချင်းနဲ့အောင်မြင်အောင်စိုက်ပူးထုတ်လုပ်နိုင်တယ်နောက်ကျွန်တော်တို့ဓာတုကင်းလို့ဟင်းသီးရွယ်အဖြစ်အောင်မြင်စွာစိုက်ပူးထုတ်လုပ်နိုင်တယ်အခုပေါ့เนาะဒီမတန်ဆွမ်းသူတွေနဲ့အမျိုးသမီးတွေပါပါဝင်ဆောင်ရွက်နိုင်တဲ့အတွက်ကျွန်တော်တို့ကလူစွာအရင်မြစ်ကိုအထောက်အကူပြုပါတယ်နောက်တစ်ချက်ကကျွန်တော်တို့ကဒီမှုဆိုင်ပြုထုတ်ခြင်းအဖြစ်ဓာတုကင်းတို့ဟင်းသီးဟိရွက်အဖြစ်အောင်မြင်စွာဟိုပါပီစုတွေစားသုံးနိုင်တာပေါ့နော်အဲ့ဒီရွက်ချက်နေနဲ့ကျွန်တော်တို့ဒီမှုဆိုင်ပြုထုတ်နည်းတင်နှန်းကိုဖွင့်လှစ်ပို့ချခြင်းဖြစ်ပါတယ်နော်ဒီတင်နှန်းပြီးတဲ့အခါမှာလည်းကျွန်တော်တို့ကဒီကျွန်တော်တို့ဒီတင်နှန်းမှာဆိုရင်ဥပမာပေါ့နော်ငွေနှင်းမှုကောက်ရုံးမှုကျွတ်ရက်မှုပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ဒီစားတွေ့ရောလက်တွေ့ရောသင်ပေးမယ်ကျွန်တော်ပြီးတဲ့အခါမှာတို့ဒီတင်နှန်းပြီးတဲ့အခါမှာလည်းအောင်မြင်အောင်ဆိုင်ပြုထုတ်လုပ်နိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျပရိသတ်များခင်ဗျဒီနေ့တင်ဆက်ပေးခဲ့တဲ့မတန်ဆွမ်းသူများအတွက်ဩစတြေးလျတန်ယုံရဲ့တန်မိုးကူညီပေးမှုဖြင့်ရှေမင်းသား Foundation ကနေပြီးတော့မှုဆိုင်ပြုနည်းတင်နှံကြောင်းကိုကြည့်ရှုပြီးပရိသတ်တွေလည်းဝမ်းသာပီတိဖြစ်လိမ့်မယ်လို့မျှော်လင့်မိပါတယ်လူမှုနယ်ပယ်တွင်မတန်ဆွမ်းသူများအတွက်ဒီလိုအလုပ်ကိုင်အခွင့်အလမ်းတွေကိုတိုးတက်ကောင်းမွန်အောင်ကြိုးစားနေတဲ့အဖွဲ့အစည်းတွေကိုလည်းကျွန်တော်တို့အဖွဲ့သားတွေကဂုဏ်ယူဝမ်းနောက်စွာပြောကြားရင်းနဲ့ဒီကနေ့အစီအစဉ်လေးကိုရိုက်ကူးတင်ဆက်ပေးလိုက်ပါတယ်ခင်ဗျဒီတင်နှံကိုရဲ့မွေးအတမူဝမ်းကြောင်းတင်းနှံဖြစ်တဲ့အတွက်ကိုရှေ့ဆက်ကိုရဲ့တိုးတက်မှုလမ်းကြောင်းတွေအများကြီးဖြစ်စေတယ်။အဲကြောင့်မို့လို့ပြောရမှာပေါ့။အဲကြောင့်မို့တော့တိုက်ရမ်းပြောတာပေါ့။